ရန်ကုန်မြို့မှာ body gloves ကိစီပြိုင်ပွဲကိုပထမဆုံးအချိန်ဖြင့်ကျင်းပသွားတဲ့အကြောင်းကိုတော့ MCN သတင်းတောက်အောင်ဆန်းကအခုလိုပဲသတင်းပေးပို့ထားပါတယ်ရှင်။ skate စီးနှင်းခြင်းပေါ်နှစ်သက်ခုမင်းတဲ့လူငယ်တွေအတွက် skate ပြိုင်ပွဲတစ်ခုကိုပထမဆုံးအချိန်ဖြင့်ဒီဇင်ဘာ25ရက်နေ့ကနေ29ရက်နေ့ထိ3ရက်ကြာကျင်းပခဲ့ပါတယ်။ဒီပြိုင်ပွဲကို body gloves company ကသူတို့ရဲ့ပစ္စည်းသစ် promotion ပွဲနဲ့အတူသူပေါင်းကျင်းပပေးခဲ့တာဖြစ်ပြီးတေရမ်မီပိုင်ခွန်ကျော်တော်အောင်မှာစကိတ်စီးနှင်းနေကြတဲ့လူငယ်ဝါသနာရှင်တွေအများဆုံးပါဝင်ရှင်ပြန်ကြတယ်လို့ပွဲစီစဉ်သူတွေကဆိုပါတယ်။အဓိကစီစဉ်ဖျက်တဲ့အကြောင်းလေးရပါတော့ကျွန်တော်တို့ကဟိုပါပေါ့ကျွန်တော်တို့ဒီ body glove ရဲ့ promotion sales လေးလုပ်ချင်တာတပိုင်းရဲ့ပြောရတော့ကျွန်တော်တို့ဒါပထမဆုံးပေါ့နော်ကျွန်တော်တို့ body glove ရဲ့ဒီပွဲလေးပေါ့နော်ပွဲလေးတပွဲကိုလုပ်ချင်တာတပိုင်းရဲ့ဒါပေမဲ့လုပ်မယ်ဆိုတော့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်စဉ်းစားကြပါတော့စဉ်းစားကြတော့ကျွန်တော်ဒီ clear and counter အောက်မှာလူငယ်တွေစကိတ်စီးနေတာမြင်တော့သူတို့နဲ့အတူတွဲပြီးတော့သိရမလားလုပ်ရင်ကောင်းမယ်ဆိုပြီးကျွန်တော်စီစဉ်ပြလိုက်တာပါဟုတ်ကဲ့စကိတ်ပြိုင်ပွဲမှာစကိတ်ဝါသနာပါတဲ့လူငယ်တွေအတွက်လူထုကြားထိုးပေါက်နိုင်ခြင်းမရှိသေးတဲ့ပညာရေးတစ်ခုကိုပိတ်သက်ရှိမောက်ချပြခွင့်ရတဲ့အတွက်ကြီးမားတဲ့အခွင့်အရေးတစ်ရပ်ဖြစ်ပါတယ်ပြိုင်ပွဲဝင်စကိတ်ဝါသနာရှင်လူငယ်တွေတောင်းဆိုတဲ့အတွက်ချားမျိုးတွေမှာလည်းစကိတ်ပြိုင်ပွဲတွေပြုလုပ်သွားဖို့ရှိနေပါတယ်လည်းအခွင့်ကောင်းတွေအများကြီးရပါတယ်အခွင့်အရေးအများကြီးရပါဘောနော်တို့ကလည်းအခုချိန်မှာမှစတဲ့ဒါ culture တစ်မျိုးဖြစ်နေပါဘောနော်ဒီ BMX တို့ဒီ skateboard တို့ inline skating တို့ကတို့တွေလည်းအခုမှစတဲ့ culture တစ်မျိုးဖြစ်နေတဲ့အချိန်မှာကျွန်တော်တို့ကအခုလိုမျိုးပွဲလေးနဲ့ဒီလိုမျိုးလူတိုင်းသိအောင်ဘောနော်လုပ်ပေးလိုက်ပွဲလေးတစ်ပွဲပွဲချင်းချင်းလေးပွဲလုပ်ပေးလိုက်တဲ့ပုံမှာတို့တွေနောက်ပိုင်းအခွင့်အရေးအများကြီးရလာပါတယ်ဟုတ်ကဲ့စကိတ်ပြိုင်ပွဲမှာလူငယ်ကားဖွဲ့တွေရဲ့ကားပြဖြိုဖြီးတာတွေစကိတ်ပညာရှင်တွေရဲ့စကိတ်အလှပြချက်တွေအပြင် BMX ပညာရှင်တွေရဲ့အလှပြမှုတွေနဲ့လာရောက်ကြည့်ရှုတဲ့ပရိသတ်တွေအတွက်ချော်ဖြေပေးခဲ့ပါတယ်ခင်ဗျာ